ချေတာရစစ်ပွဲအကြောင်းရိုက်ကူးထားတဲ့ Star Wars ရုပ်ရှင်ပရိသတ်တွေအမတန်မှမျှော်လင့်ဆောင်စားနေတဲ့နောက်ဆုံးဇာတ်ကား The Force Awakens အထူးပွဲကိုတော့ပြီးခဲ့တဲ့တနင်္လာနေ့က Los Angeles မြို့မှာပြသခဲ့ပြီးတော့ပရိသတ်ရာနဲ့ချီပြီးတော့လာရောက်အားပေးခဲ့တာပါမူလာ Star Wars ဇာတ်ကားထဲမှာတရုတ်ဆောင်ထားတဲ့မင်းသားမင်းသမီးကြီးတွေရောအခုနောက်ဆုံးကားသစ်ထဲမှာပါဝင်ပြီးတော့တရုတ်ဆောင်ထားတဲ့တရုတ်ဆောင်သစ်တွေပါတက်ရောက်ကြတဲ့ဒီအထူးပွဲမှာပြည်သက်တွေကလည်းရုပ်ရှင်တွေကတရုတ်ဆောင်တွေလို့ဝတ်စားပြင်ဆင်လာခဲ့ကြတာတွေ့ရပါတယ်Los Angeles မြို့က TCL Chinese ဇာယုံမှာပြသတဲ့အထူးပွဲမတိုင်ခင်တည်းကတချို့ပြည်သက်တွေဟာရဲနဲ့ချီစောင့်စားနေကြကြတာပါဒီ Star Wars ရုပ်ရှင်နောက်ဆုံးကအထူးပွဲပြသတဲ့ဒီတစ်ပတ်ဟာနိုင်ငံတကာ Star Wars ပြည်သက်တွေကိုလည်းအထူးစိတ်လှုပ်ရှားစေတဲ့အချိန်လို့ပြောရပါလိမ့်မယ်ထိုင်းနိုင်ငံမှာတော့ Star Wars ရုပ်ရှင်တွေမှာသုံးတဲ့အုတ်ထုပ်တွေဝတ်စုံတွေကိုပြသတဲ့ပြပွဲတစ်ခုဒီတစ်ပတ်ထဲမှာဖွင့်လွှင့်ခဲ့ပါတယ်ဟောလိဝုဒ်မှာဆိုရင် Star Wars ရုပ်ရှင်ကိုအယူမူဆွဲလန်းတဲ့ဇုံတွေတွေကရုပ်ရှင်တွေကဇက်ကောင်တွေလိုဝတ်စားပြီးတော့ TLC Chinese Theater ရှေ့မှာကြာတာပြင်းတွေကမင်္ဂလာဆောင်ခဲ့ပါတယ်။သူတို့သားနဲ့သူတို့သမီးအပြင်မိဘဆွေမျိုးတွေပါ Star Wars ရုပ်ရှင်တွေကဇက်ကောင်တွေလိုဝတ်စားပြီးတော့မင်္ဂလာပွဲကိုကျင်းပခဲ့ကြတာဖြစ်ပါတယ်ရှင်။ Husband and wife. May your love last longer than a Sarlacc's digestion.ပြီးခဲ့တဲ့တက်ကြတဲ့2000အတွက်အကောင်းဆုံးနိုင်ငံသားရုပ်ရှင်အော်စကာဆုပေါင်းဝင်အော်စကာဆု၄ဆုရဒါရိုက်တာအန်လီရဲ့ Crouching Tiger Hidden Dragon ရုပ်ရှင်ကားကိုလူတွေမမေ့ကြသေးပါဘူးဒီတရုတ်တိုင်းကားရဲ့အဆက်ဒါရိုက်တာယူဝန်ပင်းရဲ့ Sword of Destiny လို့ခေါ်တဲ့ရုပ်ရှင်ကားမိတ်ဆက်ပွဲကိုတရုတ်နိုင်ငံပီကင်းမြို့တော်မှာအင်္ဂါနေ့ကပဲကျင်းပသွားပါတယ်ဒီကားမိတ်ဆက်ပွဲမှာလူများအယုံဆိုင်ခံရတဲ့မင်းသမီးကတော့နာမည်ကျော်မလေးရှားရုပ်ရှင်မင်းသမီးမီရှဲယူဖြစ်ပါတယ်ဒေါအောင်ဆန်းစုကြည်အကြောင်းရိုက်ကူးတဲ့ The Lady ကားကိုတရုတ်ဆောင်ခဲ့တဲ့သူမျိုးအထူးမိတ်ဆက်ပေးကြလို့မှမဟုတ်ပါဘူးနော်မင်းသမီးမီရှဲယိုးကတော့အရင်က Crouching Tiger Hidden Dragon ကားရိုက်တုန်းကအခြေရောက်ထိခိုက်မိပြီးအမေရိကန်ပြည်အောင်စုမှခွဲစိတ်ကူးသားခဲ့ရတယ်လို့မိတ်ဆက်ပွဲမှာပြောသွားပါတယ်ဒါကြောင့်မလို့ရုပ်ရှင်တွေကတချို့အခန်းတွေမှာသူဖြည်းဖြည်းလမ်းလျှောက်တာတွေ့ကြရမှာပါလို့ဆိုပါတယ်ဘာပဲဖြစ်ဖြစ်နားကျင်နေတဲ့ကြားကပျော်ခဲ့ရတဲ့ကာလပါလို့အမတ်တရပြောသွားခဲ့ပါတယ်နမေကျော်ဗရစ်ရှာဆိုတဲ့ Adele အမေရိကန်ပြည်အောင်စုအရှိချမ်းမှာပထမအဆုံးဖျော်ပြမိဂီတဖျော်ပြပွဲအတွက်လက်မှတ်တွေကြာတာရင်းနေ့ကစတင်ပြီးတော့ရောင်းချခဲ့ပါတယ်။ဒါမဲ့လည်းလက်မှတ်တွေစပြီးတော့ရောင်းချောင်းချင်းကုန်သွားလို့ Adele ကိုအားပေးခြင်းနဲ့ပြည်သက်တော်တော်များများလက်မှတ်ဝယ်မရတဲ့အတွက်အစိတ်ပြေကြရပါတယ်။ Internet ကနေလက်မှတ်ရောင်းတဲ့ website တွေမှာတချို့က45မိနစ်လောက်ကြာအောင်စောင့်ခဲ့ကြတာပါ။ဒါမဲ့လည်းနောက်ဆုံးလက်မှတ်ကုန်သွားပြီဆိုပြီးတော့ဝယ်မရခဲ့ပါဘူး။ Internet မှာနောက်ထပ်ပေါ်လာတဲ့StubHub လို့မျိုး website တွေမှာတော့ New York Madison Square မှာကျင်းပမဲ့ဒီဖျော်ဖြေပွဲအတွက်လက်မှတ်တစ်စောင်ကိုဒေါ်လာ9,999ဒေါ်လာကနေဝေးဝေးကကြီးမဲ့သူတွေအတွက်တစ်ယောက်ကိုတစ်စောင်ကို300နဲ့ရောင်းချနေပါတယ်။ Adele နောက်ဆုံးထွက်တဲ့25ဆိုတဲ့ album အသစ်က American ပြည်အောင်စုတစ်ခုထဲမှာဒေါ်လာ5သန်း2သိန်းပို့ရောင်းချခဲ့ရပြီးတော့စံချိန်သစ်တင်ခဲ့ပါတယ်။February လအတွင်းမှာ Britain နဲ့ဥရောပတခွင်စတင်ကျင်းပမယ်ဖျော်ဖြေပွဲတွေအတွက်လက်မှတ်တွေစပြီးတော့ရောင်းချောင်းချင်းမှာချက်ချင်းဆိုသလိုကုန်သွားခဲ့ပါတယ်ရှင်